အားလုံးမင်္ဂလာပါကျွန်တော်ရဲ့အပိုင် Harry Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီရပိုင်းမှာဘာလို့မပကြည့်ဆွဲချင်စိတ်လည်းမရှိပါဘူးဗီဒီယိုတည်လို့ချင်စိတ်လည်းမရှိပါဘူးဘောနော်ဒါမနစ်ကကျွန်တော်ဂျူကာစကားကိုပြန်ကြည့်ပြီးရနောက်ပိုင်းမှာကျွန်တော်အတွေ့အကြုံရလိုက်ပါတယ်အဲ့ဒီတွေ့ကြောင့်ပဲဒီပုံဆွဲဖြစ်ခဲ့တာပါ refund တော့ဒီပုံမှာအဲ့တွေ့ရပါလဲဆိုတော့ကျွန်တော်ပုံဆွဲရင်းနဲ့ share လုပ်ပေးတော့ဖြစ်ပါတယ်ကျွန်တော်အတူတူဗီဒီယိုဆောင်နေတဲ့ကြည့်ဖို့တော့ဖိတ်ခေါ်ပါတယ်ဒီစားကြအောင်ဒီစကားမှာဂျူကာလိုလူရှင်တော်တယောက်ကိုပေါ့နော်။ဗီလိန်လူသားသမားတယောက်ဖြစ်အောင်ပတ်ဝန်းကျင်ရဲ့စေစောပြောင်းလဲမှုတွေအများကြီးပတ်ဝန်းကျင်ဖိအားတွေအများကြီးတက်ရောက်မှုရှိတယ်ဆိုတော့တွေ့မြင်ဖြစ်ပါတယ်။ကျွန်တော်တို့ကလူတယောက်ကိုဘယ်လောက်မှားလဲဆိုတော့ကို၆တယောက်ကိုဘယ်လောက်မှားလဲဆိုတော့မွေပန်ခင်ကျွန်တော်ကိုယ်တိုင်ဘယ်လောက်မှန်လဲဆိုတော့စဉ်းစားဆင်ခြင်ပြီးတော့အပြန်အလှန်ကိုချင်းစာတရားထားရှိကြမယ်ဆိုလို့ရှိရင်ခုလိုမျိုးပတ်ဝန်းကျင်ဖိအားကြောင့်ဖြစ်ပေါ်လာတဲ့ဂျူကာလိုဗီလိန်မျိုးတွေထရှိလာမှာပို့ဖို့ကြောင့်ကြုံကြည်ပါတယ ဒီလောက်ပါပဲ။ညီတို့တူတောက်ကိုမှရည်ရထားခြင်းမရှိပါဘူး။ကျွန်တော်ဒီစကားကြည့်ပြီးနောက်ပိုင်းမှာရလာတဲ့ဒီလေးကို share လုပ်ပေးချင်တာဖြစ်ပါတယ်။လောလောဆယ်ဘာသာကိုလည်းနိုင်ပါနော်။ကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။နောက်ဗီဒီယိုမှာပြန်တွေ့ရှိကြပါမယ်နော်။ Bye